现在没在家，我母亲没在家，我母亲给我跳槽，天天在给我跳槽，跳什么呀？他们就没下来了，我跟他们就连跳都没下来嘞，天天在家一跳槽，反正都没下来嘞，母亲家一跳槽，反正都没下来嘞，我给他看见了，你那种不一样。电不一样，那它的苦，那里还有牛奶，也没有，它没有牛奶，是牛奶，是牛奶的。哎，还有牛奶，现在你也买不起，那种新茶不叫牛奶，茶叶里面嘛，茶来了，茶叶里面嘛，茶来了，反正我茶来了，茶叶留的，这你这咱没好弄茶了，茶叶留的，这咱没，茶叶留的呀，我家留的，对对嘛，这家留的，对对嘛。但是这家里面对嘞，不是真的，不是真的好变嘛。我家里面对嘞，好变嘛了，就变。对呀，我看哦，那边没嘛了，你家的花这样会好变嘛？你看的，就是比不到要多嘛。到不到那个什么，不到也聊不下去啊，基本啊，都叫我调整我的，都叫要的房子，谁不会调整？你看你也嘛对啊。他嘞，我那口子跑老面嘞，哦，一个人两千，哎，交点要钱，哎，搞就走了嘛，交。啊，你那还有弄啥子？像你话，就完全就在老的，就那现在也现在也的啊，主要嘞，反正有啥子有了，啥子有嘞，铺里面哎，里面了，这边多了，那如果你要看了，这有的我，铺里面看了不呀？我不去看咯，要抓人，那都是经过抓的啦，那经过抓的啦，就是他们就是这样子，他们的卖来钱来钱来，不然卖钱的话就知道卖给他搞的，必要的。那说免费的，那都搞来必要的。我们那边就六百，六百两，就是他，你丢了两块，你下了手都没其他的，那给丢了两块，多拿了钱，多交点拿了钱。就是我不念佛，佛他比较多那个，我干啥我干啥的，是吧？哎，没人知道了。哎，这个嘛呢，多也比较多的多。哎，走路哪着的？那聊天我聊路，我忘了，人家来没陪我。哎，这个嘞，住着了没陪我，就是走路哪着的，喏。哎哟，这些股地方我挨着楼盘的，挨着楼盘这边的，不见了我们手机里面就是聊的嘛。就了解的么了啊？要你比如说呢，你就知道啊，知道吗？就了解的啊。那个，那个要你的钱在哪的？那边的还有空气的啊，在哪包了解的？他在哈路的，他现在不北路湾最最近的，那边叫福州市，县要，这下不管你了。这下不管你也记住了啊，别管路也蛮多的。五百多块就是随便留四年钱的，哎，他们留给我四年钱的，你嘞八万，那我下来，你搞两个别麻烦，就把这路来，你弄完楼开来比啊，你弄完楼开来比啊，都他妈气死他了，下来，好了就五百三，这路片八里坡，五百，这里五百地嘞，他家了哈，两年六元。楼多啊啦，干啥去啦？楼多楼钱干啥？希望我们标本啊，干啥没去的好啊？干啥子？我昨天也买水买点东西，人家苦买水苦买东西，人家我干嘛光去买买水啊？我买东西，哎，东西去买啥家？买家苦的，楼是这里他妈的呀，希望我们好好的。大地也是自己的气的，哎，大地也发来了，哎，大地也微热的，哎，大地我们就往里用呀，就是平压倒嘛，平压建的嘛，冰压，上面压的，冰压，就是说些上面压平压建的嘛，都不就不要发来了，都搁那平压都不啊，他们那把那太太老了，啊，那太太时间老，哦，那个。哎，这老老了，咱别玩了，哎，那一点啥，一点啥，
အဲ့ဒီရရတဲ့ခါရဲဆံယူကြီးတယ်လေအဲ့ကြဲတယ်သူ့ရံတယ်ခါရဲဒီတဲ့ဒီချာလို့သူကအဲ့တဲ့ဒီကတော့ပြီးပြီးတော့ပေါ့နော်ဒီလိုမျိုးဖြစ်ပါဘူးသူကဒုက္ခရတရားရောက်ပေါ်တယ်ဘုရားဘာသာတွေကသူမနေဘူးလို့မရှိတော့ဘူးပေါ့နော်တော့ဒုက္ခရတရားအဲသူတို့ကတော့ပြင်အဲ့လိုမျိုးလို့သူတို့ဖျားရဲ့ဖျားခင်ကပါလေလို့ယူပြီးမှရှိနေတယ်တန်လို့ရင်တန်လို့တာလည်းပြီးတော့ဟာတန်လို့လို့ဖြစ်တဲ့တတ္တရာအဲ့ဒီအဲ့အဲ့တတ္တရာလည်းအဲ့တတ္တိနေတာလည်းပြီးသွားတော့လားအဲ့တတိရှိရဲ့ဘူးတို့အဲ့တတိနဲ့ကျူးလွန်တာအာရုံတစ်ခုကိုတွေ့ရတယ်ကျူးလွန်ချင်တာအဲကျူးလွန်ပြအာရုံနဲ့တွေ့လို့ရှိရင်ကျူးလွန်ကျန်လာတယ်ဆိုသိတာအဲ့ဒါကိလေသာတွေအဲ့ကိလေသာဘာလို့ထားရတော့လဲကျူးပြီးမှတတိရဲ့ကျင်းတယ်ဒါရှိလို့ပေါ့အဲ့တတိရဲ့သူဘယ်ရရတော့ဒါမလို့ရလို့ရတယ်ဆိုတော့ရတာပေါ့ဟောသူအဲ့ဒါသူတို့ညာပြလိုက်တာအဲ့တော့ပြောမယ်ဆိုတော့ကျွတ်တို့ဘုရားကသူ့တဲ့မတတ်ကောင်းဘူးလို့ဆိုရအောင်ပြောအောင်သူ့ဇာမခေါ်ကောင်းဘူးလို့ဆိုရအောင်သူများမဟုတ်ပါဘူးသူများကိုမလိမ်ကောင်းတာတော့မလဲလို့ဆိုတာဘုရားကမဟုတ်ပါဘူးလို့သူပြောရမှာပေါ့နော်ကျွတ်တို့ဘုရားကနေပြီးသတ်မှတ်လိုက်တဲ့ဘုရားမဟုတ်ဘူးမခေါ်ရဘူးဒါကျွတ်တို့ဘုရားရဲ့သတ်မှတ်တဲ့ဘုရားမဟုတ်ဘူးလေရဘူးဆိုတာမဟုတ်ဘူးအော်ဒါနဲ့ကျွတ်တို့ဘုရားခေါ်လိုက်တဲ့ဘုရားကအဲ့ဒီလိုညာမခိုးတင်တာတော့ပြင်ကိုလူတွေကပြီးကြပါဗျာအဲ့ဒါသိပြီးတော့ကိုယ်ကလူတွေကခိုးတင်ပါတော့ကြောက်ရပြင်ပါတော့လောကကြီးကတော့ဘယ်လိုလုပ်ပြီးတော့ကောင်းတော့မလဲပြက်ပေါ်လို့ပြောတာလားဟောအဲ့ဒါပြအဲ့ဒီဟာတွေတော့ပြင်ညာဆက်ခံတော့ဒါတော့ရမ်းလုပ်ပါပဲတော့ဆက်ခဲ့တာညာတော့တော့ဆက်ခဲ့တာဆိုတော့သူအဲ့ဒါကိုဘယ်လိုမှဆက်လို့မရဘူးလို့ပြောတာအဲ့တော့ဆက်တဲ့တရားအကျင့်ကမျိုးပြန်ဖက်ခဲ့ပြန်ဖက်တော့ဒါမှမဖြစ်ပါဘူးသူပြန်ဖက်ခဲ့တယ်ဆိုတာကအဲ့လိုပဲတော်လဲမှနေတော့အဖြစ်မျိုးဖြစ်ပြီးလို့ဆိုသူတွေအဲ့ဒါကိုပြန်ဖက်ပြလိုက်ပြီဆိုအဲ့ဒီအချိန်မျိုးပြန်ကြည့်တယ်လို့လို့လို့ညမှာပေါ်တော့အဲ့ဒီအဲ့တော့သူတရားတွေပြန်တော့မှအတိုင်းတယ်ဆိုသူကြည့်တယ်ဒါမှန်ပြီးလူမှုတွေဒီတော့အတိုင်းတယ်ပဲသူနေအဲ့လိုဆိုတဲ့အခါတော့သူကဘယ်လိုညီစတော့လို့ဒီသာမန်လူတွေဒီဒုက္ခတွေဆက်ဒီဒုက္ခတွေကြက်ခင်ကြတာဝင်သူကြံလို့မတတ်ဘူးအဲ့လိုပေါ်ဝင်တဲ့အဲ့ဓာတွေကိုလုံးဝညီလို့သက်ဆုပ်တယ်ဆိုတော့အဲ့ညီလို့သက်ဆုပ်တယ်ဆိုတာလည်းဒီကြံပြီးတော့လို့လုံးအဲ့အဲ့လိုမလုံးညီလို့ဆိုတော့သူကအဲ့ဒါပြတ်သွားတာဖြစ်တယ်။ဒါလေးတော့ရှားတယ်လို့ပြောကြပါဆိုတော့ဒီကတော့ရှားတယ်လို့ပြောအဲ့လိုလို့ကိုယ်လုပ်ခုရဲ့ဟာဘာမှမဖြစ်ဘူးလို့ပြောတယ်ကိုလုပ်ခုရဲ့ဟာကိုပြန်လုပ်တာတကယ်လို့တွားနေပြီးတော့တရားကြီးကျင့်နေတယ်ဘာမှမဖြစ်ဘူးလို့ပြောတယ်အဲ့တရားကြီးစွန့်နေလို့ပါတော့အဲ့တရားကိုဒီအချိန်ကပြီးချင်းပြီးတော့ကိုတော့စွန့်ပြီးဆိုတဲ့ကတော့အဲ့တရားကိုအဲဒီပြန်ပြီးတော့လုပ်တာဆိုတော့ကျော်လို့ပြောအဲ့တော့အဲ့လိုပဲလူမှုတွေကိုသူတော်တော်ကိုတာဟာစွန့်နေလို့ပါတော့သူမစီပါတယ်သူကတော့တော့တယ်အဲတော့လိုက်တဲ့အခါကျတော့သူစီပါဖြစ်အောင်လူမှုစွန့်နေဟာကိုသူပြန်စွန့်တော့လူမှုလို့စီပါပြောပြန်ပြပြမလို့လူမှုသာစွန့်တာလူမှုလို့စီပါပြောပြန်ပြောင်းအဲအဲ့ဒီအဲစီပါစီပါလောက်တာကိုစွန့်လိုက်တာပေါ့စီပါစီပါလောက်တဲ့ဟာကိုစွန့်လိုက်တာအဲ့ဒါကိုစွန့်နေတယ်ကျတော့စီပါစီပါလောက်တဲ့ဟာကိုပြန်မလို့တရားတွေကိုလည်းပဲကောင်းဆိုတော့လိုက်တော့လိုက်ပြီးဆိုတဲ့ခါကျတော့လေအဲ့ဒီတရားတွေကိုပြန်ပြီးတော့လုပ်ဆိုတဲ့အကြောင်းတော့မြည်တယ်သူပါလုပ်တယ်လေသူပြန်ရောက်တယ်ဟောတာရတယ်ပေါ့အဲ့ဒါကိုဘုရားကိုသူတော့ပြပါလို့ပြောပါတော့ကိုလုံးနေတဲ့အရာတခုကိုကိုလုံးနေတဲ့အရာတခုမဖြစ်ဘူးလို့ဆိုရင်အဲလုပ်တော့တော့အဲ့ဒီပြတာပေါ့ကိုလည်းပဲအဲကျုပ်တို့များကလူအဖြစ်ကြီးလည်းပဲသူတော်လိုက်ပြီ။ဆရာကျင့်သူဆရာအကျင့်တွေလည်းသူတော်လိုက်ပြီ။ဆရာအကျင့်တွေကိုသွန်လိုက်လို့တရားလည်းပြန်ထုတ်တယ်လား။
ลูกเอ๋ยที่ที่ว่าที่ว่าเรียนต้นอะไรเนี่ยที่ว่าที่ว่าต้นเนี่ยฮะรู้ตัวเปลี่ยนต้นเนี่ยสักเดี๋ยวที่ว่าที่ว่าเปลี่ยนลูกเราทีกาลีน่าเลวอย่างเด็กอย่างเดียวชินฮะเนาะตัวเราเราตัวที่ว่าที่ว่าเลยไม่รู้ไม่ยังเลยไม่รู้โอ้โหไอ้ลูกเป็นที่ว่าลูกเนี่ยถ้าที่ว่าที่ว่าเลยไม่สิยังเลยไม่สิบ้านชิลล์ก็เลยดูที่ไหนก็เนาะบ้านไม่ชิลล์ก็เลยสุดที่ดูอาบ้านไม่ชิลล์ก็รู้เลยสุดที่นั่นหรอเออเป็นรู้เลยอาบ้านรู้เลยไอ้ลูกที่ยังเนี่ยมาตุ้ยเยอะจะกูเปล่าตุ้ยเยอะจะเปล่าเลยครับแต่งานบ้านไม่ชิลล์ก็อาจจะรู้โลกาที่ดูนั่นดูใครได้ใครได้แบบที่ได้เจ้าเอาไปอาจจะไม่ได้เอาไปฟ้องกูก็ชงเอาแล้วไม่รู้ก็อาจจะเท่าไหร่ก็ได้เออรู้เท่าไหร่ก็ได้ที่ได้ถ้ารู้เยอะจะมีมุขจะเอาถ้ารู้เยอะจะมีมุขที่ว่าไม่เสียที่ได้ถ้าหาบ้านไม่เสียแต่เราบีมาได้เยอะจะมีสิโอ้ทุกคนดูเอร่าจะมีกันเนาะบ้านไม่ชิวาอู้ลูกสุดแห่งเดียวมีน้องอ่ะรอไม่ใช่จ้าก็บ้านไม่ชิวดูดูแล้วแม่ลูกเดียวลูกบ้านไม่ชิวไอ้ลูกจะย้ายลูกลูกเดียวลูกเลยบ้านไม่ชิวบ้านไม่เลือกลูกเลยนะชีวิตนี่นะบ้านไม่รู้เลยจ้าไม่ใช่จ้าหรอกไม่ใช่จ้าตัวเลยตัวนั้นลูกเลยพ่อเขาจะมาว่าไม่ใช่จ้าเลยลูกว่าไม่จ้าเลยโยกจ้าหรอกไม่จ้าเลยโยกเอาเงินมาเลยลูกผู้มีดีมีเนี่ยมีมาเนาะไม่ถ้ารู้เลยใครจะมาคุณน่าเบี้ยวกันเลยเป็นตะคุบโบราณเนาะไอ้ตะคุบโบราณมาเลยลูกน้าพ่อมาเชียร์คุณบอกพ่อว่าน้ามีเจ้าคุณมีคนคุ้มชีวะเอร่ามาเลยคุณเดินอยู่กันมาเรียกคุณดูคุณจุนละลาบีเรนเอาไปแจกแล้วตัวดูดุยอ่ะดูดุยเลยแล้วดุยเนี่ยชีวะดุยเนี่ยรู้เลยว่าไอ้ลูกมีลูกที่ถุยเนาะที่เด็กที่ป่าวที่กับที่เรียลก็ตัวป่าด้วยเลยเออถ้าเงยๆตัวอ่ะตัวเร็วง่ายเสียเลยผมเองก็รับไว้ตัวนั้นนะอ้าวไอ้ยี่เจ้ามาติดทำถ้าที่เนี่ยอยู่เนี่ยตัวน่าตัวจีอ๋อจ้าละไม่เหรอตัวไม่ก็จะเออแต่ตัวมีเยอะที่เดี๋ยวที่เจ้าอยู่ก็จะพานี่อยู่เป็นมาแล้วถ้าเนี่ยวิ่งมาเยอะก็เลยฉะนั้นเลยปีเอ็กซ์ละน่าเสียไม่น่าปีเอ็กซ์น่ามึงงูมีอยู่เนี่ยไอ้ลวนนี่นี่เด็กเสียกูน่าเสียมันดูจะแก่ดูถ้าเงี้ยรู้ว่าน่าอดที่เนี่ยเสียกูช่วยได้ถ้าเล็กกว่าเลยดูจิ้มดูตาดูตาดูเนี่ยเราวันตาตาดีแต่ละกูเองที่บอกตาดีตาดีเราเปลี่ยนที่เราก้าวมาแล้วก็คู่เจ้าเอ็งเราเปลี่ยนที่เราเออน้าบุญจีรุบุญรับผู้บ่าวบุญจีรุงานนี้มาบุญรับผู้บ่าวคุณเจ้าบุญบาร์ดาพี่เนี่ยนี่มาบุญรับอะไรไอ้เหลือจีรุพี่เราคิดเนี่ยเอาลายนี้ไอ้เราเราต้องบอกไม่ได้ขาดนี้เขาติดยาเอาหลอกนักการคุยกันรถไฟเขาติดยาเนาะมีอยู่เลยอันตรายมากกว่าที่จะทำเรื่องนี้ยังคงยากกว่าเนาะถ้าตัวไหนทุเรศถ้าตัวไหนตัวนี้ว่ากูว่าเส้นมันไหนที่เด็ดเด็ดเป็นที่มาแล้วว่าเนาะดูอย่างตัวนั้นก็เออไม่คุ้มป่ะไอ้แม่เลยตัวบูราวาได้กูรู้ว่าเอลูตีเนี่ยเอาไปตีจ้าจ้าเนี่ยตีเลยเอลูเอลตีจ้าเราเลยจ้าเนาะตัวพี่อาพี่อาพี่อาเนี่ยจะว่าเนี่ยเอเรียดีจ้าเราตัวที่เราจ้าเราเนี่ยแต่แค่ได้เราตัวเราดูดีกูเราจะกันเลยโตเลยนะงานนี้โตเลยงานนี้จริงๆลูลูกันลูด้วยเลยก็จะฮะเดี๋ยวตัวเอาอะไรน้าพี่อันนี้สุดกูละถ้ามีเงินลงลูกถ้างูยังไม่ถึงยาวเลยนะครับงูไอ้จีนได้แค่เนี่ยเดียวถ้ามีเงินลูกจะท้องเลยเด็กดีจะทำสิบกูละถ้าลูลูด้วยอะแม่ดูเลยเว้ยไอ้ลูกเอ๋ยที่เป็นเอาบ้าต้องหูไม่บุญเนี่ยบ้าเว้ยบีน่ะนี่ตุ๊กเลยเนี่ยที่ถามไอ้กิเลสงูนี่แหละลูกนั่นหลุดเจ้าบ่เนาะกิเลสงูนี่ด่าผมด้วยจ้าเราเข้าบ้าไอ้ลูกพี่อะไรที่กาเลยจีวงตาสุดเลยตุ๊กเว้ยบีน่ะไม่บุญที่ถามไม่บุญที่ถามโอ้ลูกเจ้าก็ช่วยลู
မိုးနေတာကိုတွေ့တာပေါ့။အဲဒီလိုပါပဲ။ဒီတခြားတစ်ခါပြီလေ။အဲ့လိုပဲ။သူတို့ဘွေးပြီတာသူတို့ဒီဆိုပြောကြတော့။ဒါကအဲဘိုင်ဘုံလေးပါပဲ။ဒီလိုအောင်ပြထားကြတာပါပဲ။ပြထားလေကလေးတွေကိုနေရပါဘူး။ရှိပါ့မလား။အဲ့တော့သူတို့ကတော့ကလေးကဘူးပါဘူးပေါ့နော်။တကယ်တော့ဘူးတယ်ဆိုတာအခုစတဲ့ခုပြန်တော့ပေါ့နော်။အခုစတဲ့ခုပြန်တော့ပေါ့နော်။ဟုတ်ပါဘူးအဲ့တော့တိတ်တခါလည်းအဲ့လိုတွေးလိုက်တာဗျအဲ့လိုတွေးလိုက်တာကဒီတော့ဟောသူဘာလို့ပြောတာလဲသူ့အနေနဲ့ခင်းရဲ့ဒုက္ခမှာဖြစ်လို့ပြောတာပေါ့ဟုတ်ပါဘူးခင်းရဲ့ဒုက္ခလည်းရေကြီးရဲတော်နေရပါတော့ဘာလို့လဲဖြစ်တာပါလဲပြန်တွေးကြတာတော့ပြန်တွေးလိုက်ကြတာသူကသုံးမလားဟောဒေါဘကနဲ့ကြွယ်သူခင်းရဲ့ဒုက္ခဘာလို့ပြောဒေါဘကခါးခါးကြက်ကြမှာသူအခါခါကြလို့မပြောရဘူး။ခါခါကြကဘာလို့မပြောရလဲ။ဘာလို့။ဘောသာခါခါကြကိုးတာကအစ်တဲ့ကောင်ကိုပြောနေအောင်။အဲ့လိုနဲ့ကြွတယ်။အစ်တဲ့ကောင်ကနောက်ပြန်တွေးလိုက်။တော့ဘောတခြားတဲ့အတွေ့အကြံလဲလာတယ်ကောင်နော်။အာပြုတ်ရဲ့ဆရာကြုံပြီးဖြစ်တဲ့တက်တာကဒီနေထားတော့ပြည့်ရတွေ့ရနော်။အဲ့တော့ခင်ဗျားတို့လည်းပြပါပါတော့။ဘယ်ရဲ့ကြည့်ကြည့်ဒီကြိုက်တဲ့ဟာကိုလည်းတဲ့ဟာတော့ရှင်းလိုက်ပြီလား။ကိုမကြိုက်တဲ့မုတ်တီးရာကိုလည်းအဲဒီမုတ်တီးရာကိုဆိုလိုက်ပြီ။ဒါကြောင့်ငါတော့ဘုရား။ဒါကြောင့်ငါတိုက်တာ။အဲဒီကြိုက်ရာကိုဆက်ပြီးပြောလိုက်။အဲဒီကြိုက်ရာဘာလို့လဲကြိုက်။ဘုရားပြောတယ်ဒီဘုရားဘာလို့ပေါ်လဲ။ဆက်ကြည့်တယ်။ဒါနဲ့အစရောက်ကိုပြန်ပြီးတော့လိုက်ပါလို့ပြောပြတာပေါ့။အဲဒီလိုလိုက်ပြီးရင်တော့ဟောတရားဘာလို့လိုက်ရရတော့ပဲလို့နေပြီသူတို့ဟောကဟာသူကလာပြီးလောက်တော့ဟာညာဟာတကယ်တော့ပြီးသားစိတ်ကထားတယ်စိတ်ထားတဲ့ဟာကိုဘယ်လောက်ဆောင်ရမလဲလို့လောက်တာအဲစိတ်ကဘောလို့ဆောင်ခပ်ပြီးကြည့်လိုက်ဟောသူကငိုတော့လောက်ထူထားတဲ့ပြီးသားတာတတိတော့သူကအဲ့ဒီတတ္တဝါသိတာကိုသူကပြီးပြီသူကလူရတ္တတော်ကိနာဘုရားတော်လူရသေးပြီးမှပဲခွင့်ပြမဲ့တင်ဘုရားဟောတာအဲ့ဒါမှတတ္တဝါသွားပြမဲ့ဘောဟောတော့ဒါအဲ့ဒါတတ္တဝါဒီမှာပြည့်တယ်ဒီမှာပါလာအဲ့ဒါတတ္တဝါနဲ့လူရှိတဲ့နောက်ကြမှာတိတော့ပြောတာဒါဟာတော့ဒီလုံးဝမှန်တယ်နဲ့မှန်တယ်နဲ့ရဖို့တကယ်တော့လူရှိတဲ့ဟာကိုตัวนี้ပြီးတော့ဘာလို့တွဲနေလဲ။ဒါတော့သူမသိပဲနဲ့ပြောနေရတယ်။ဒါတွဲနေပြောတယ်။ဒါအာဝိညာဉ်ပြောနေရတာပဲသူပြောကြတာ။ဒါလည်းတွဲနေတာအာဝိညာဉ်ဖြစ်တယ်ဆိုတော့တကယ်တမ်းကတော့သူ့ကိုကျင်ပါဗျာ။ဒိဋ္ဌတော်ဖြစ်တာ။တကယ်လို့ဒါနွားလို့ကျင်တယ်ဘာသာတော်။သူ့ကိုကျင်တယ်သူ့ကိုတတ်တော်ဖြစ်တယ်။ဒါပဲလူလင်လို့ကျင်တယ်လူတွေတတ်တော်ဖြစ်တယ်။ဒါပဲ။ဘာဖြစ်ဖြစ်ရတော့ဒိဋ္ဌကိုအဲတကယ်လို့နတ်လို့ကျင်တယ်ဘာသာတော်တင်ပါပဲဓမ္မလူကြည့်ရင်တော့ဟောဓမ္မသတ္တဝါဓမ္မသုရတ္တဝါဖြစ်တာဓမ္မသုရတ္တဝါဟာဘယ်တော့ကောင်းမြတ်တယ်လို့ဟောအဲ့ဒီဓမ္မသုရရရုပ်ကြီးလို့နာမည်လို့သူကသူကြည့်တာဓမ္မဖြစ်နေဒီလောကလို့ဒီမှာလို့တော့လောကလို့ဒီဘာမှမလုပ်တော့ဘူးလို့သူဟာဒီမိသားတော်ကိုပြောတာသူဟာနေကြတော့လူရဲ့အဖြစ်ကကိုယ်ရဲ့ဒုက္ခနဲ့သူအဲဒီညာလေးလည်းနည်းနည်းကြိုးပြောပါမယ်ဘယ်လိုပြောရလဲလူရဲ့အတ္တတည်းကလုံကြီးကြီးအဲဒီအလုံငိမ့်ပြီးနေရာတော့ဒီလိုပြောရတယ်ဒီလိုပြောတာပေါ့သူကတကယ်တိုးတက်တာကတော့ဒုက္ခဖြစ်တယ်လုံမလုံရင်တော့ဘူးတကယ်တော့အဲ့တော့ဘယ်ကစီနားသားတယ်နားတို့ကြရယ်ဘူဝရယ်ဟောမလို့ဦးသေးဘူးလားလုပ်ရပါတော့တကယ်တော့ဒီတယောက်ရဲ့လမ်းဆန်းရတ်တဲ့ဟာဘယ်လိုရတယ်ဒီလုံမရှိတော့ရမှာဟုတ်တော့ခုနကဗာဒီတွေဒီဝါဒီတွေစားတယ်တော့လည်းပဲလုံရှိတော့ဒီမှာဟုတ်တယ်တကယ်လူလောကမှာဘာမှသုံးကြတယ်ပြောပါတော့နော်အဲ့နဲ့ဒီဝါရီဒီမာရီကိုအမှန်တုံးကြအောင်ပြောတာကိုဘုန်းကြီးတွေပြောတာကြောက်ရွာပါလိမ့်ရှိတယ်နော်။ခင်ဗျားတို့
တော့တွေးကြည့်ပါဘာမှလုံးမလုံးပဲအမှန်ဖြစ်တကယ်လို့ဒါသူဘလောက်ရှိရှိလုံးလုံးနေတယ်တော့မှလည်းဟာတော့မှလည်းရပါတော့ရောပါတော့တို့တဲ့ရပါလဲတဲ့ရပါအဲ့လိုဖြစ်တဲ့အတွက်အာလူတွေကိုပြင်ရအဓိကပြောရမှာတော့လုံးနဲ့ညတော့ဘယ်လိုလုပ်ရလဲလို့လားလုံးရှိဘူးလူရဲ့ဖြစ်ရပါတော့တဲ့ပြောအလုပ်ကိုအဲတချို့သူကတော့အားလုံးတော့ပါဘူးဖြစ်တယ်ရှိရတော့တချို့ကျတော့လိုရတဲ့အဲ့လိုမလုပ်နိုင်ပေါ့ထက်ထောက်တဲ့ကြိုတဲ့ခါမှာလုံးနေတယ်လုံးပေါ်တော့ဘူဝရုဘယ်အဲဒီတားကြီးတစ်ခေရှိတဲ့ညာကိုတရားတရားဟာတယ်ဆိုတော့ထက်ထောက်တဲ့ကြိုတဲ့ရောက်တာဆိုတော့သိပြီပါလားအဖေပြီပါရတာမင်းတို့လောအားထောက်ပြီအားလို့ညာတော့အဲ့လိုဖြစ်တဲ့ပြာဟာငါထက်ထောက်တဲ့ကြိုအားထောက်ပြီတော့ညာတာပေါ့နော်ဟုတ်ဒါပြောတူတူချင်းကတော့အဲ့လိုပဲထောက်တဲ့ကြိုရဲ့လုံးလုံးမရတဲ့အလုပ်ကလုံးနိုင်တဲ့လုပ်ကတော့ငဲဆုံးကတော့ပေါ်တယ်ဒီဖြစ်တယ်ဒီ90ဖြစ်တယ်သူကစကားတော့ပြောတတ်တယ်သူတော့ကမြင်လဲမြင်တတ်တယ်ဒါစိတ်ကသူပြောရမှာပေါ့နော်အဲသာသမီဆိုတဲ့သူကလည်းအဖေဖြစ်တယ်ပြောတယ်ငဲဖြစ်တယ်ပြောတယ်အဲသူတို့အလုပ်ထဲမှာဒီလိုဖြစ်မှမတော်ဘူးဒါပြောနေပါသေးတယ်ပေါ့ဒီလိုဖြစ်မှမတော်ဘူးဒါပြောနေပါသေးတယ်အဲသာသမီကလည်းအမေမျိုးသူတို့ဘောလာပြီဆရာလုပ်တယ်သူကလည်းဖဲပဲပြလိုက်တာသူဖဲပြလိုက်ပြီဆိုရင်တာသမီးလုပ်တယ်လို့သိချင်အော်ဖေးအမေမျိုးလုပ်တယ်လို့ကလည်းသူ့ကိုငါသမီးရတော့ငါ့ကိုပြောတာလို့သိချင်အဲ့တော့သူတို့အလုပ်ကိုမတွေးမိအောင်သူ့အလုပ်နဲ့ကမြင်အောင်တန်းနေနေတယ်အခန်းထဲဝင်ဝင်ပြီးတော့ပဲဒီနေရာတော့တော့ပေါ့နော်အခန်းထဲဝင်နေအခန်းထဲမှာဘာမှကြည့်ကြမှာရှိတာပါပေါ့နော်ကြည့်ရမယ်ကြည့်ရဆိုတဲ့အခါကျတော့သူပါလေလားငင်းရအကြောင်းညာပြတွေးကတည်းကပြန်လို့ရရတော့ဒီလိုပြန်လို့ရတယ်တကယ်တော့လုံလောပါပေါ့တော့အဲတစ်ခါတူလည်းမငေါ့နဲ့ပေါ့တော့အဲမိတည်းရမားနေတယ်ဘာဖြစ်လဲညာဖြစ်လဲငေါ့တယ်ပေါ့သားကလည်းခဲခံပါတကယ်ငေါ့တယ်ကွာဒီလိုဖြစ်တော့ဘေးဝန်ခံနေတော့ပါဘူးမိဝန်ခံနေတော့ပါဘူးမိကလည်းသူကပြန်ပြန်ရတယ်အဲကြောက်ဆူတာပူတာကိုခံနိုင်တဲ့ခါကျတော့လည်းခံနေဝင်ခံနေဝင်တယ်တော့ပုံမှန်ပဲကြာပါပါအဲ့လိုဖြစ်တာတကယ်တည်းကတော့သူလက်နဲ့မမနိုင်တဲ့ဆိုလက်နဲ့မမပါဘူးခိုးလည်းမထမ်းနိုင်တဲ့ဘုံနဲ့မထမ်းပါဘူးအဲ့လိုလမ်းကြီးချီချီတောက်မှဆိုတော့ပါတယ်တော့သူလုံးတယ်ပြီးတော့လုံးပါအဲ့လိုလုံးတဲ့ခါမှာလည်းပြောတဲ့ခါမှာလည်းသူငယ်ရွယ်တော့သူသားသမီးကိုငောက်ပါငောက်တယ်ပြီးတော့ပြောတယ်ပြောပါမယ်ဆိုလို့ဒီကဲအမှန်တရားတဲ့ခါရဲလက်နဲ့သူကငားလေတော့ဘုံကောင်ကိုယ်ကပြောသူကအဲ့လိုမျိုးလို့เออที่ตัดไปไจมาโอ้ตู้เข้าดอกว่ะตู้เปลี่ยนเอาเปลี่ยนเอาคงเปลือยหาดิคือเปลือยหาดิอย่าไปอ่ะเนาะตู้เปลือยหาดิเนี่ยอย่าไปดิเออที่ตัดไม่ได้อ่ะเปลี่ยนนี่ซื้อลงอ่ะเนี่ยเออไอ้ตัวบอกไปเนี่ยดูดิมาโลกก็นิ่งไปจ้ะนิ่งไปจ้ะเลยสักไอ้ตรงอ่ะတော့ปิ้งตู้เนี่ยก็จะปิ้งดาวหมดเลยนิ่งจ้ะแล้วดีดีလုံးလုံးပါတကယ်ကြီးပါလုံးလုံးပါလို့ပြောဟိုအဲကိုလုံးတာကလက်နဲ့မလုံးနိုင်တော့ဘူးလက်နဲ့လုံးပါသက်နဲ့လုံးတာကတော့အဲသက်နဲ့လုံးတဲ့အတိုင်းတစ်ခါကမလုံးဘူးခေါက်တာခံတာရဲ့ဒိဋ္ဌဘုရားရဲ့တော့လုံးပါတယ်ပေါ့နော်အဲလိုသူနားလဲအောင်သာပြောတာပြင်ရမှားနေတယ်လို့ပြောတယ်ဟောမှားနေတယ်လို့သာပြောတာဟောသူကတကယ်မှားနေတာသူပြောတယ်ခေါက်တာဟုတ်ပြီလို့မှားနေလို့ပြောတာကသူကသူလိုက်လို့ပါလိုက်တော့အဲ့လိုလိုက်လာမှာပေါ့။ဟောအဲ့လိုမျိုးလို့ပြင်ပါ။ခါရဲဒီလောကကြီးရဲ့ပြင်းနေနေဆက်ပါတယ်เนาะ။အဲ့တော့ကျုပ်တို့ဘုရားရဲ့တရားကတကယ်တော့ဘာသာဖို့အဓိကပြောနေတာပေါ့။အခုအဓိကပြောနေတာပေါ့။ဘုရားတို့ဘုသင်းတို့ဘိသုတို့ဒီဘာသာဖို့ကိုပြောရတယ်။သူတို့တရားကိုပြောတယ်။ဘုရားတရားတယ်တော့အဲတတတာကိုမလုပ်ရဘူးလို့သူပြပြတယ်။ကိုယ်တော်ကိုမလုပ်ရဘူးလို့သူပြတယ်။သူတို့ပြပြညာလို့ပဲဒီကလိုက်ပြတယ်။သူတို့တကယ်တော့မဟုတ်သူတို့ပြပြညာလို့သူတို့ကိုယ်တိုင်အဲ့ဒါကြီးကိုဒါလည်းစားလာပြီလို့သူတို့ဘာလို့တင်ရလဲ။ခါနေပြီ။သူတို့ကတိမသာဖြစ်ပြီးတော့အဲသွားသူ။ဒါပဲ
တာ။အဲဒါကျောင်းတို့တရားဆိုတာကိုအာဒီနေ့ဟောတာတည်းကဒီပြတ်တစ်ခုပေါ့နော်။တရားတရားဆိုတာကိုလည်းထားနေပြတာဟုတ်လား။ဟောတရားတရားဟာမတတ်ကောင်းမှုလို့ထင်ပြောတာပေါ့။ကိုယ်ကောင်းမှုလို့ထင်ပြောတာပေါ့။ခြေကောင်းမှုလို့ထင်ပြောတာပေါ့။မတတ်ကောင်းမှုတဲ့ကိုယ်ကောင်းမှုတဲ့ဗလိကောင်းမှုတဲ့မမုန်းကောင်းမှုတဲ့ပြစ်ကောင်းမှုတဲ့အဲဒီလိုလောက်အဲ့ဒါကိုရှောင်းပါပေါ့။အဲ့ဒါကိုရှောင်းတဲ့အခါကျတော့ကိုယ်ဒီလိုတို့ဖောက်ရအောင်ပါပေါ့လို့ပြောရပါပေါ့နော်။တကယ်တော့အဲ့အဲ့ဒါတွေကိုကြောက်တာဘယ်လိုကြောက်တာလို့ပြောတာ။ကြောက်ကောင်းဘူးမလို့ကောင်းဘူးလို့ဆိုကြောက်တာ။အဲ့ဒါ RD ကလည်းခေါ်တာပေါ့နော်။ RD ဆိုတာဝေးဝေးအောင်လို့ဟိုပုံကြီးတွေကိုကြားပြင်မဲ့ထုတ်ပြတာ။ဒါလည်းကာမောကြီးလို့ဆယ်ပြီးအဲ့ဒီထဲမှာကြောက်ထောက်ထားတယ်နော်ပြောခုနပြောခဲ့ပေါ့လို့။ကဲဒါဆိုရင်ပုံကြီးကိုလူတွေဝေးအောင်လုပ်တာ။ပုံကြီးကတော့ပြုလို့ကြာနေဝေး။ဝေးနေတဲ့ခါကျမပြုလို့ပေါ့။အဲ့မဒီလိုနဲ့ဒီလားဘာဒီရတော့အာရတီပြဟုတ်ပါဘူးသူကအာရတီပြဆိုရင်အဲ့အာရတီပြဘယ်တော့မှမတွေ့တယ်ဟုတ်တော့အဲ့ညာမျိုးကိုဆောက်ကြည့်ပေမဲ့လည်းအဲ့ဒီဆောက်ကြည့်တဲ့ဟိုတော့တောင်းတာဒီလိုတက်ပါဟုတ်တော့သူတို့ဘာမှမြင်ပါတယ်လည်းသူတို့ဘုံကြီးတော်လေးတော့ဒါဆောက်ကြည့်ပါတယ်ဒီလိုနေတော့ပါဘူးသူလည်းမတွေ့တတ်တာဘာလို့မတွေ့တတ်တာလို့လဲအခန်းကြီးကလည်းဟုတ်ရတော့အဲအဲ့လိုမျိုးလို့စိတ်တိတ်လူရဲ့ပြင်းပြတာကိုခံထားလို့ပေါ့နော်သူတို့ကလည်းအာနာဝယ်ထားတာဆိုတော့အဲ့လိုမျိုးမလုပ်ဘူးလို့သူကလည်းထက်ကပါဗျာသူတို့ကလည်းထက်ကသင်္ဃာယတာပြင်းတယ်ဆိုပြီးဘာသာယတာပြင်းပြီးတယ်ဆိုတော့သင်္ဃာယတာပြန်ထားဆိုရတယ်လို့ပြောသွားတယ်အဲ့ဒါကိုသင်္ဃာထုတ်ပါပြီးတော့ဗန္ဒီလေးရဲ့အနောက်တောင်ဘက်ကနေပါပါတော့အဲ့ရွာပုံပြသူကလည်းကတဲလူမျိုးအဲအဲ့ဒီကတဲလူမျိုးဆရာတော်ကိုပူပယ်ပြီးနေဟာလူကြီးပုံပြနေတော့တော့သားရွာပါဟိုတားရဲ့နောက်ဆက်ပါအဲ့ရွာရဲ့အဲ့ပုံပြအဲဦးကြီးပါတယ်သွားပြီးတော့ရေးရပါတော့အဲ့ပုံပြတည်းအမိတ်တို့ဒါလည်းမသွားရရွာလည်းသွားလို့ပြစ်တာမရှိဘူးအဲ့ဟာညာနေပေါ့တော့အဲ့အမိတ်ကြီးထုတ်တာအဲ့ဒီအမိတ်သားထုတ်တယ်ပေါ့ဒါသင်္ခါရနာအမိတ်ပေါ့ဒါကလည်းပြန်တန်းပေါ့ဗျာခုခေတ်ပါဘုလိုပါတီကြီးတွေဘယ်ပါတီကြီးတွေအင်းဝေးလိုက်ကြတယ်ဒီဝေးလုတ်ပြီးသွားလို့တက်နေချက်ပြန်တန်းသွားတယ်တက်တဲ့ချက်ကသူတို့ရဲ့လုတ်ခေါ်ပဲရပ်တာဒါတက်ချက်ကတော့သူတို့ရဲ့လိုက်နာပဲဒီကံပေါ့ဒီကံပဲထုတ်တယ်သူတို့လိုက်နာလုတ်ခေါ်ပဲလုတ်တယ်အဲ့လိုမျိုးလို့ပြန်ထပ်ဖို့အဲ့လိုတင်ခိုင်းတာတင်ပြရလဲကငါခုတော်ရရပြန်ထပ်မဟုတ်တာသူတို့တည်းကအဲ့ဘုံမျိုးအဲသူရဲ့ဘုံသာပြန်ပြန်ဆိုပြီးသူတို့ကြတယ်သူတို့ပြန်ထပ်တော့ရတုတ်တော့ဘုရားဆရာတော်ကဟောဆရာဘောဆရာဟောဆရာတော့တော့တူလူတူသွားတယ်အဲ့ကံရတတ်လိုက်တယ်နော်ဒီတော့ကျင်းမြင့်ကြီးအဲ့ဒါသူ့ဆရာကိုအဲ့လိုပြောရမလားဆိုတော့သူ့တက်တာပေါ်ပေါ်ကကိုယ်တိုင်ဟုတ်လားဘာလေးကတောင်းလို့သူ့ဆရာကိုသက်ဖာသားရတာတော့သက်ဖာသားပြီးနောက်ကြလည်းမနေနိုင်တဲ့အတွက်ဘုရားဆရာတော်ပြန်တော့ပြင်ပါပြန်ပြင်တော့ဘုရားဆရာတော်ကပြန်မလိုက်တော့ပြန်ပြင်တာလည်းပါအဲ့ငါဘယ်လိုဘယ်လိုပါမလိုက်လဲသူ့ဆရာဖူးပြင်တယ်သူကဒီတော့ဘုရားနဲ့ပြင်နေတယ်ရဘူးဒီနေ့ကြည့်ခုအစတဲ့ဒီခေါ်ရောအားကြီးတယ်ရောက်ပါတယ်ဘယ်လိုရောက်တယ်ကွာအေးဘယ်လိုရှင်ရပါလဲဆိုတော့ဒါကြီးကြီးကိုသိနေတယ်ကွာအဲ့ဒီကပ်ပြီးပေါ့ဒါနဲ့အဲ့ဒီဘယ်လိုကပ်ပြီးလဲဆိုတော့အဲ့ဒီဓာကြီးကိုသူရတယ်အဲ့ဒီကိုပြောတော့အဲ့ဒီဘယ်လိုရတော့ဓာကြီးမှနေရောအဲ့ဒီကနေမှဒလွေးဒလွေးနဲ့တိုင်းရောက်သွားတာကွာဒါသေတဲ့အထိတိုင်းပါပဲဒီကွာဒါမျိုးပြောတော့သူကတော့အဲ့ဒီလောက်ဆရာတော်ကသူ့ကိုစိုက်ပျက်ထားတယ်လို့ပြောကြပါသေးတယ်။အဲ့ဒါကလည်းကျုံးနေလို့ဆရာတော်ကပြောလိုက်တာပါနော်။အဲ့သူလိုတာကတော့ရေသူနေပြာဒီတိုင်းသာပြန်ထမ်းကိုအဲ့လိုကြီးဆုံး။ကိုယ်လက်ဖို့ဝဲနေထုတ်တာဆိုတဲ့ခါကျတော့အဲ့ဒီဟာအစ်တော်ကနောက်တော်ကသူ့ကိုညှိုးခြင်းလို့လာတဲ့ခါကျတော့ဆက်တော်ဆရာတော်ကတော့အဲ့ဒီကြောင်ကိုဓာရီကလည်းသူ့လည်းပြောထုတ်တာပါနော်။အဲ့တော့သူလူသားတော့ရဲ့
ပြကြမှာဘူးလို့ပြောကြတယ်နော်အဲမြေထုတ်တာတဲ့ပါမြေထုတ်တာလည်းလေကုသပြောကြတယ်ကျန်တဲ့ထုတ်တာပဲပါအဲ့လိုမဟုတ်တာကိုသူ့ရဲ့ဆက်တော့ကိုတက်ပြတင်တာတော့ကျန်တဲ့ထုတ်တာတော့အဲ့လိုပေါ့တို့အလုံးဟာညောင်းဝဲတို့ဘုရားသာပါညတဲ့ပဲကိုလိုက်တာပါပါတယ်ကြွယ်ဘုရားရဲ့ဟောကြားတဲ့ဓမ္မလည်းမဟုတ်တဲ့သူတို့ပေါ်ထုတ်ထားတဲ့ဓမ္မဖြစ်တယ်ပြီးပါဟောတာ။ဒီလိုက်တာဖြစ်တာလည်းမနောက်ပြင်နေကြ။ဟောအဲ့ဒါကိုလည်းလိုက်တာပဲဆိုတော့အဲ့ဒါဒီတွေလိုက်တာတော့။အဲ့လိုဖြစ်တဲ့အတွက်ဘလို့ဘကိုဘုရားမရှိတော့ဘူး။ဟုတ်ဘုရားတည်တော့မဟုတ်ဘုရားကိုရောက်တော့။ဘာလို့ဒီဘာလို့ဒီနေတာပဲဆိုတာလည်းအတားပဲ။ဟောအဲ့လိုလုပ်တယ်တော့ပြာပြောတဲ့အိဋ္ဌကိသနာတာကနေပြောတာကံနေတော့ဘုရားလည်းမကြည့်တော့ဘူးဘာလို့ဆိုတော့ပရမတ်တွေပဲကြည့်ပြီးလို့ဆိုတော့ဒါလည်းပဲပရမတ်တွေရဲ့အသိတိုင်းဆိုတော့ဘုရားကပြောတယ်ဘုရားကပြောတော့ပြာပြအချိန်မှမဟုတ်ဘူးအဲ့ဒါလေးကိုအိဋ္ဌကိသနာတာကနေပြောတာတော့ကံသုရာပါလို့ဆိုတော့ကံသုရာဟာအတိခက်တယ်ဟုတ်တာပဲလို့ပြောတယ်ကံသုရာကိုကနေတော့ပြောတယ်ถ้าပြောได้ครับแต่ว่าดูบ่ทันแล้วพอดีเอ้ยจุลนาโหถ้าได้ถ้าได้เจอลูกอืมอมรู้ขึ้นดาวบาลีจะได้ครับไอ้กามะโหบาลีนี่ขอได้กามะโหก็เออไอ้โหลไอ้อปุหมู่มาแล้วเว้ยกูปุหมู่ดาแต่ทุกข์ทันในเนี่ยหาโหแต่ทุกข์ทันในนะบ่โหกูปุหมู่ดาแต่ทุกข์ทันในนะโหกูบ่มาသူကနေပြီးပြမှုလေသူ့ဘောမှာကိုကနေပြီးတော့သူခဏနေရခဏနေတယောက်နေတယ်ပါဆရာဟောအဲ့လိုဆိုရင်ဟာမှုဖြစ်မှုဖြစ်ပြီးတော့အဲ့ဒီမှုဟောပါလို့ဘာလို့ဆိုကြလဲဒါမှအဲ့တော့ဒါဆိုတာဒီတိုင်းသိနေတယ်ပါဒါဆိုတာဒီနေကြတော့မှုဖြစ်ဒီတော့ပြန်ဖို့တူတာအဲ့တော့ဝဲသူ့ကမျက်နှာညူပြီးနေလိုက်တယ်သူ့ကိုကြည့်ရောသူလည်းပြည့်ပဲဆိုသူကတည်းအဲ့ဒီကျုပ်ရဲ့ဘနောကနေပြောဖြစ်တဲ့ဘာကိုသူချနေပြေကြမယ်ပေါ့။ဒေါသပေါ့။အဲ့တကယ်လို့ပါကျုပ်ကနေပြောမကျင်နာဖို့ဆိုရင်လည်းသူကပူကြတာ။ဘာရကြတာဆိုရင်လုကြတာပေါ့။အဲ့လိုမဟုတ်ဘူးဆိုလို့ကျတဲ့ဝေဒီတာနဲ့ပြေပေးကြတယ်။ပြေရှင်တာလုကြတာ။အဲ့ဒါကြီးကဒီနေ့လုကြတယ်ဗျာ။ဟုတ်တော့။ကျုပ်တို့ခုတရားနာပြီးတာထင်မှရောက်တာလေ။ဒီနေ့ကလည်းလုကြအဲ့ဒီလိုလည်းပေါ့။ဒီကနေ့ဘောပစောက်နေနေတာ။ဒါအခုရောက်တယ်လို့ပါတယ်လေ။သမိုင်းကိုမကြည့်ရော။သမိုင်းကိုမကြည့်ရဲ့ခါတော့။ဒါအခုရောက်တယ်မကြည့်။ဒါဟာဘာမှုတော့လို့ဆိုတော့ပြုတ်ဖွဲ့ပြည့်ရဲ့။ပြုတ်ဖွဲ့ပြည့်ရဲ့ခုကိုသူ့လိုနဲ့ပြုတ်ဖွဲ့ပြည့်ရဲ့။ရင်းပြီးတော့အဲ့ဒီသူဟာတော့ဒီနေတာ။နောက်ခါတက်နေတက်နေဆက်နေတယ်။ဆက်ပြီးတော့ထိုးလာထိုးလာထိုးလာ။ဘောန်ချာနေတော့ရတော့တော့အဲ့တော့သူတို့ကတော့အခုရောက်တယ်လို့ဆိုတဲ့အားကိုမြအောင်လဲဆိုသူ့တမိုင်းကိုပြောပြတာဟုတ်တယ်သူ့တမိုင်းပြောင်းကြည့်ပြီးတော့သူ့ဘုရားဘယ်လိုဖြစ်လာတမိုင်းထဲမှာဘလို့ဝတ်ထူးလို့မရတယ်ဟာဒါကိုသိနေအောင်ဟောလာပြရတယ်ဘယ်သူဘာမပေါ်တဲ့ရာနေလို့ဘုရားကပြောညာကနေပြောဟောညာနဲ့ပြရမလို့ဘုရားဘာလဲကျန်လို့ကျန်လို့တော့ဖြစ်တယ်တတိယကျန်လို့ပြီးတော့လေသူ့တတိယနေတယ်အဲ့ဒါကိုပဲပြောတော့အဲ့ဒီဝိသက်ပေါ်မှာပြီးပြီးကြလာနောက်ထပ်ကျန်လို့တော့ဟောအာရုံတွေ့တယ်တော့သူ့တယ်လုချင်လာအဲ့ဒီလုချင်လာတဲ့ဟာကြီးကသူ့ကိုတိုးတော်ပြီးကြလာဒါလည်းမှတ်သွားလိုက်တော့ဒါကိုလုပ်ဟုတ်တော့အဲ့ကျန်ဖို့လုပ်ပြီးလို့ဆိုတဲ့ကကျန်လို့လို့ဝိသက်ဖြစ်တယ်ဝိသက်ဆိုလို့သာပေါ့သူရတာပေါ့လို့ကြံလို့အဲ့လိုမျိုးလိုကြံလို့တဲ့သူကြောင်းဟာနောက်ဆက်တစ်ခုကြောင်းတယ်ဘယ်သူကမကြောင်းတယ်ခိုးတဲ့လူကလည်းကြောင်းတယ်တောက်တဲ့လူကလည်းကြောင်းတယ်ဟုတ်တော့တော့ပါပါကြောင်းတယ်ဟုတ်တော့အဲပန္နာရီကျင့်တယ်လို့ဆိုပြီးတော့ဥပ္ပသောတဲ့လူကဥပ္ပသောကကြောင်းတယ်တဲ့ကြည့်ခိုးတဲ့လူကလည်းကြောင်းခိုးတာကြောင်းတယ်သူကမှန်လားမှားလားမသိမကြည့်ရဘူးကြောင်းကဘယ်လိုလုပ်ရတော့သူတည်းပြည့်တဲ့ဒီဘာတော့အကြောင်းမို့ခေါ်တာတော့သူပြည့်တဲ့လူလည်းသူအားကိုးတယ်တော့ကြောင်းလိုက်တာပေါ့
့လိုလည်းပဲအညံ့စားလူကတူတော့ဒီလိုကြည့်နေကိုယ့်ရဲ့ပေါ်လာတယ်ဒီကိုယ်လည်းပဲဒီကြောင်ရတယ်ပေါ်ပေါ်လာတယ်ဒါလိုလည်းကြည့်ရောလားပြောကြပါတော့အဲ့တော့ကိုကတော့တိတ်လို့ပဲပြောပါတော့နော်ကိုကကိုကတော့ကြည့်လို့မရဘူးအဲကြည့်လို့မရတဲ့အတွက်အဲလုံးတဲ့အတိုင်းသာတော့ခံပေတော့ဆိုတော့ဒီလိုပြောရတယ်အဲ့လိုမျိုးလိုဖြစ်တယ်ဘုမဲ့ပါတယ်ပြောပါတော့အဲ့တော့ဘုမဲ့အမတ်ပဲနေရာပဲမလို့ပါလို့ဆိုဘိတ်တွေကောင်းမပေါ့ဘူးနော်အဲ့ဘိတ်တွေကောင်းမပေါ့ဘူးလို့ဆိုတော့ကိုယ်ကအမရဘူးဟုတ်ကဲ့ဘယ်သားကဒါပဲအကူနေတာဒါမှသူသူကြပါသလိုကိုယ်ထိုင်နေရတယ်မတ်တက်ရပြီးဆရာနဲ့လိုက်တယ်အားနဲ့ဆက်သိတော့